Star Channel ကို like and subscribe လုပ်ဖို့မမေ့နဲ့အောင်နော် Star Channel ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီကနေ့ War History အစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီကနေ့ War History အစီအစဉ်ကနေပြီးတော့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ကဘာပေါ်ကရှေးအကြဆုံးစာအုပ်ရှစ်အုပ်သတိပိုင်းပဲဖြစ်ပါတယ်နံပါတ်၄နေရာမှာတော့ Nag Hammadi Library Nag Hammadi Library ဆိုတာကတော့အီဂျစ်နိုင်ငံအထက်ပိုင်းကနက်ဟမ်မဒီမြို့မှာ1945ခုနှစ်ကတည်းကရှာဖွေတွေ့ရှိခဲ့တဲ့ရှေးဟောင်းခရစ်စတန်ကျမ်းစာအုပ်အစုအဝေးဖြစ်ပြီးတော့လေသာနဲ့ဖုံးအုပ်ထားတဲ့ကျမ်းစာ73အုပ်ပါဝင်နေတာပဲဖြစ်ပါတယ်။နက်ဟမ်မဒီလိုင်ဘရီကိုစတင်တွေ့ရှိခဲ့သူကတော့မူဟမ်မက်အယ်ဆမ်မန်ဆိုတဲ့သူဖြစ်ပြီးတော့ပညာရှင်တွေကတော့ AD 400စုလောက်ကတည်းကမှတ်တမ်းတွေဖြစ်တယ်လို့ယူဆခဲ့ကြပါတယ်။ကျမ်းစာတွေအတွင်မှာပါဝင်တဲ့အရေးအသားတွေဟာဆိုလို့ရှိရင်တော့ Gnostic Treatises တွေရော Cropus Harmagan တွေပါပါဝင်နေပြီးတော့အချို့သောကျမ်းစာတွေမှာဆိုရင်တော့သောမတ်ဆက်ဂါတာတွေပါဝင်နေတာပဲဖြစ်ပါတယ်။အချို့ကတော့ Nag Hammadi Library ကကျမ်းစာတွေဟာဆိုရင်တော့ရာစုနှစ်300ကနေပြီးတော့400စုနှစ်ကြားကာလမှာမှတ်တမ်းတင်ထားခဲ့တာဖြစ်ပြီးတော့369 AD လောက်ကဘရင်စိတ်အော်တန်အေးစီးယက်ရဲ့ဘာသာရေးပုံကံမှုဖြစ်စဉ်တွေကြောင့်လုံခြုံတဲ့နေရာမှာမြှုပ်ထားခဲ့ကြတာဖြစ်နိုင်တယ်လို့ကောက်ချက်ချခဲ့ကြတာပဲဖြစ်ပါတယ်။ Nag Hammadi Library ကိုတွေ့ရှိခြင်းဟာဆိုရင်တော့ချေအောင်ခရစ်စတန်နဲ့ Geostrian ဘာသာဝင်တွေအတွက်ရှေးဟောင်းသမိုင်းဖြစ်တည်မှုကိုပြန်လည်လေ့လာဖို့အတွက်အကောင်းဆုံးတွေ့ရှိမှုတစ်ခုပဲဖြစ်ပါတယ်ခင်ဗျာ။နံပါတ်3 Codex Nidicus Sniper Codex Nidicus Sniper ရဲ့မူလပေါ်ထွက်ရာအရက်ကတော့အီဂျစ်နိုင်ငံစနိုင်ကားဖြစ်ပြီးတော့ဂရိဘာသာကိုအသုံးပြုပြီးရေးသားထားတာကိုမြင်တွေ့ရပါတယ်။ Sniper ကမူရင်းလျေနဲ့ရေးသားထားတဲ့ရှေးအကြဆုံးခရစ်စတန်သမိုင်းကျမ်းစာဖြစ်တာကြောင့်ကမ္ဘာပေါ်မှာတော့ကျွန်တော်တို့တန်ဖိုးအကြီးဆုံးယန္တနာတစ်ခုအဖြစ်ရှိနေပြီးတော့နာမည်ကျော် Greek ကျမ်းစာတစ်ခုဖြစ်တဲ့ Satrajins ကနေလေးရီမှုနဲ့ကူယူထားတာပဲဖြစ်ပါတယ်။ Sniper Bay ကို400စုနှစ်လောက်ကတည်းကရေးသားခဲ့တာဖြစ်ပြီးတော့ယနေ့ခေတ်ဘာသာမျိုးစုံနဲ့ထုတ်ဝေတဲ့ကျမ်းစာအများစုဟာဆိုရင်တော့ Sniper Bay ကိုအခြေခံတာပဲဖြစ်ပါတယ်။ပြောရမယ်ဆိုရင်တော့ရှေးဟောင်း Christian စာပေသမိုင်းအမွေအနှစ်တွေသာမကဘဲနဲ့မျက်မှောက်ခေတ်ကာလတွေအထိ Sniper Bay ဟာအရေးပါတဲ့နေရာကနေပါဝင်နေဆဲဖြစ်တယ်ဆိုပြီးတော့ဆိုရမှာပဲဖြစ်ပါတယ်။နံပါတ်2ပြာဂီဂိုးတက်ဘလက်ပြာဂီဂိုးတက်ဘလက်ကိုတော့အီတလီနိုင်ငံရဲ့ရှေးဟောင်းမြို့တော်တစ်ခုဖြစ်တဲ့ပြာဂီမှာ1964ခုနှစ်ကတူဖို့တွေ့ရှိခဲ့တာဖြစ်ပြီးတော့ရေးသားခဲ့သူကတော့ကာအီရီရဲ့ဘုရင်တဖာရီဗီလီအာနက်စ်ပဲဖြစ်ပါတယ်ပြာဂီဂိုးတက်ဘလက်ဟာဆိုရင်တော့ BC 500လောက်ကတည်းကတည်ရှိနေခဲ့တာဖြစ်ပြီးတော့အူစတန်ယူကန်နဲ့ဖနီစီယန်ဘာသာစကားတွေကိုအသုံးပြုပြီးတော့ရေးသားထားခဲ့တာကိုတွေ့ရှိရပါတယ်ပြာဂီဂိုးတက်ဘလက်ဟာစာအုပ်တော့မဟုတ်ပေမဲ့ရင်းကာလကအသုံးများပြီးတော့ကွဲပြားတဲ့ဘာသာစကားနှစ်ခုကိုပေါင်းစပ်ထားပြီးပေလွာတစ်ခုချင်းစီမှာအဖုပ်အဖြစ်နဲ့ပိတ်လွာတစ်ခုစီကိုအသုံးပြုထားပါတယ်။ပညာရှင်တွေအဖို့တော့ရင်းရွှေပေလွာကိုတွေ့ရှိခြင်းဟာဆိုရင်တော့တမိုင်းကွင်းဆက်တွေပြတ်တလောက်ဖြစ်နေတဲ့အီစတူကန်နဲ့ဒီဖနိုစီယန်ဘာသာစကားတွေကိုလေ့လာဖို့အကောင်းဆုံးအခွင့်အရေးတစ်ခုဖြစ်လာခဲ့ပါတယ်။နံပါတ်1 Etruscan Go Book ဥရောပတိုင်းဘူဂေးရီးယားရဲ့ Etruscan Go Book ကိုတော့Etruscan ဘာသာနဲ့ရေးသားထားပြီးတော့လွန်ခဲ့တဲ့ BC 600လောက်ကစာအုပ်တော်ဖြစ်တာကြောင့်ကပ္ပတတန်အရင်ဆုံးစာအုပ်အဖြစ်သတ်မှတ်ရပါလိမ့်မယ်။စာအုပ်တော်လုံးကိုတော့24ကာရက်ရှိတဲ့ရွှေတွေနဲ့ပြုလုပ်ထားပြီးတော့စာမျက်နှာ600သာပါဝင်ပါတယ်။အတွဲမှာတော့မျက်စိသူရဲကောင်ရေသူမရှေးခေတ်စစ်သည်စောင်းကောက်တူရီယာစာတာတွေကိုရုပ်ပုံတွေနဲ့ဖော်ကျူးထားပြီးတော့1950ကာလကဘူဂေးရီးယားနိုင်ငံစရူအူမာမြေကမ်းတစ်လျှောက်မှာလှိုင်ကောင်းတူဖော်နေရာကနေပြီးတော့ပျက်စီးပြိုကျနေတဲ့တင်ကြိုင်တစ်ခုကရှာဖွေတွေ့ရှိခဲ့တာပဲဖြစ်ပါတယ်။ယင်းနောက် Etruscan Go Book ဟာဆိုရင်တော့ပိုင်ရှင်မျိုးစုံအလက်ထဲမှာဖျက်သန်းခဲ့ရပြီးတဲ့နောက်2003ခုနှစ်အရှောင်းမှာတော့အမည်မဖော်လိုသူတဦးကဘူဂေးရီးယားမျိုးသားပြတိုက်ကိုလာရောက်လူဒန်းခဲ့တာပဲဖြစ်ပါတယ်။အချို့ကတော့ဘူဂေးရီးယားမှာရှိတဲ့ Etruscan Go Book ကအတူတာဖြစ်ကြောင်းဝေဖန်မှုတွေပြုလုပ်ခဲ့ပေမဲ့ပြတိုက်ရဲ့ဒရိုက်တာဖြစ်တဲ့ Bojita Dimitrov ကတော့လာရောက်လူဒန်းတဲ့ Etruscan Go Book ဟာဆိုရင်တော့အစစ်အမှန်ဖြစ်ကြောင်းကိုလန်ဒန်နဲ့ဘူဂေးရီးယားနိုင်ငံဆိုဖီယာကျွန်းကပညာရှင်နှစ်ဦးကအတည်ပြုပေးခဲ့ကြောင်းနဲ့နိုင်ငံတကာပညာရှင်တွေကိုလည်းလာရောက်စစ်ဆေးဖို့အတွက်ဖိတ်ခေါ်ခဲ့တာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါ။အခုကျွန်တော်တင်ဆက်ပေးခဲ့တာကတော့ကဘာပေါ်ကရှေးအကြဆုံးစာအုပ်၈အုပ်ဇာတ်သိမ်းပိုင်းပဲဖြစ်ပါတယ်ခင်ဗျာ။ပရိသတ်များအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။